ငါညီမကြီးငါအမကြီးလားဒီလိုတော့သူ့စိတ်ထဲမှာရှိတယ်ပေါ့နော်ဒါမှမလို့မမြင်နိုင်တဲ့အရာဆိုတော့ပြောလို့တော့မရအောင်ဟုတ်တယ်မို့လားအာယုံပြုချင်မှလည်းပြုနိုင်မှာအာယုံလည်းပြုချင်လည်းပြုနိုင်မှာမနော်ဒီအဲ့ဒါကြောင့်မလို့ပြောရေးချရအောင်ဘယ်လိုလိုက်ရေးတခါတည်းရှင်မြတ်ဖရာရှင်မြတ်ဖရာဖရာတပည့်တော်တို့သည်ဖရာတပည့်တော်တို့သည်ကံကို၎င်းကံကို၎င်းကံဤကံဤကျုပ်ပြုဖို့၎င်းကျုပ်ပြုဖို့၎င်းတေနာသုံးတန်ကံကံဤတရားကိုယုံကြည်ပါကုန်၏ဖြစ်၍တရဏဂုံသုံးပါးနှင့်ငါးပါးသောသီလတော်မြတ်ကိုစောင့်တည်ပါ၏စောင့်တည်ပြီး၍မမြတ်လာသောဆုံးခဲဝဲဘောဇင်ချိုရှင်ရတာနဝကမ္မဥထုငွေကိုဖျားမှုရှိသောတမ္မာတော်ရှင်မြတ်အားလွန်ခဲ့ပြီးသောနေရခန့်ကပွေလွန်သူဥမောင်ဝေအားဥပုံဝေအားရည်စု၍ဥပုံဝေအတွက်ရောက်ရဌာနရောက်ရဘုံဘဝကသာဓုအနုမောဒနာခေါ်ဆိုပြီးဒုက္ခခတ်သိသိဉ္ဇာမံဉာဏ်နိဗ္ဗာန်ကိုရောက်ရပါလိမ့်ရှင်မြတ်ဗျာဤကဲ့သို့ဥပုံဝေအတွက်သူရရသောကောင်းမှုကံကြောင့်ရောက်ရဘုံဘဝတိုင်း၌အစာအာဟာရပေါ်ပေါ်များများသာသုံးနိုင်ခြင်းအရေးအာဝါဒကောင်းကောင်းမွန်မွန်နေနိုင်ပါစေခြင်းအလို့ငါဥပုံဝေအတွက်ရောက်ရဌာနရောက်ရဘုံဘဝကသာဓုနုမောဒနာခေါ်ဆိုပြီး၍ဒုက္ခခတ်သိသူဉ္ဇာမံဉာဏ်နိဗ္ဗာန်ကိုရောက်ရပါလိမ့်ရှင်မြတ်ဗျာယနေ့ယခုပြုစုအားထုတ်ရသောဤကောင်းမှုဤကုသိုလ်ဤအဖို့ဘာကကိုမိခင်ဖခင်ကျေးဇူးရှင်အပေါင်းတို့အား၎င်းဆရာသခင်ကျေးဇူးရှင်အပေါင်းတို့အား၎င်းယခုတရားနာသာယာကုန်သောပရိသတ်အပေါင်းသူတို့ပေါင်းတို့အား၎င်း30ဘုံတွင်ယနေ့နေကြကုန်သောအိမ်ဆောင်နဲ့ဝိုင်းဆောင်နဲ့မြို့ဆောင်နဲ့တောင်ဆောင်နဲ့သာသနာတော်ဆောင်နဲ့EAEY ချံဝိုင်းကိုစောင့်ကြရည်နေသောမြတ်ငါကောင်းပေါင်းတို့အား၎င်းဤရက်ွက်ကိုစောင့်ရှောက်၍နေကြကုန်သောမြတ်ငါကောင်းပေါင်းတို့အား၎င်းကျွန်ုပ်တို့နှင့်တူတကွမြတ်ပေးဝေပါ၏မြတ်ပေးဝေပါ၏အမြတ်ရ၍ကိုယ်စိတ်ကြကျမ်းမာကြသည်ချမ်းသာကြသည်ဝမ်းသာကြသည်ဉာဏ်ပြကြသည်ဖြစ်ကြပါစေသောဥပုံဝေနေတော်မြင်ဝေနေတော်အားလုံးကြာကြသမျှဥဒ္ဓ